တော်ကြာသွားပြီနော်မင်းဆက်မလို့သွားတာဟုတ်တယ်ကြာနေပြီအခုတင်လေပါမလမ်းပြီးတော့လမ်းပြောသေးကျောင်းလေးပါလေဘေးရောက်နေလမ်းမကြောက်မင်းရင်မင်းရှိလိုက်ပါလမ်းမကြောက်တော့နော်မင်းဆက်မကြာလားဟုတ်တယ်อ๋อเอ๊ะๆมินุบักก็ CCTV ไม่ရှိဘူးဆိုတော့လေလမ်းပြီးတော့မေးကြည့်ရပဲရောက်နေပြီလဲလို့ရောက်ပြီငါတို့ဟောတော့လေဒီဘက်အကြောင်းဆောင်ဘက်ကိုတွားကြည့်နေတယ်တလားနော်ပြောပြီးရပြီးရကျွန်တော်ကတော့ဘက်ကနည်းနည်းလှမ်းတော့လေ CCTV ကလည်းတက်လို့မရအောင်အဲကျွန်တော်ကလည်းနည်းနည်းလေးဟာအိပ်ပက်တွေတွားပြီးလေ့လာကျင်တော့ခီးတဲ့နည်းဝေးနေဝေးပြီးပေါ့နော်ရောင်းနေအောင်သူတွားလိုက်တာတကယ်စိတ်ဝင်စားဖို့လည်းကောင်းတယ်တကယ်အေဂျင့်နဲ့နေရာတွေလည်းကျွန်တော်တွေ့ခဲ့တယ်ဒီမှာဆိုလဲចောင်းဆောင်လေးတကူပေါ့เนาะဒါလက်ရှိဆရာတော်ဘုရားရဲ့တင်းတုံးနေတော့ကျွန်တော်ထင်နေကြဆရာတော်ရေနောက်ဆက်ဖြစ်နေမယ်ဆိုတော့ကျွန်တော်တို့မဝင်တော့ဘူးဒီဘက်ကပြန်တက်ကြည့်ဟုတ်တယ်ဒီဘက်လမ်းငါတို့ဟိုဘက်ကလာတယ်လမ်းလေဒီဘက်လမ်းပြန်လို့ရတယ်ခုနကကျွန်တော်တို့လာခဲ့လမ်းတိုင်းမတက်ဖက်နဲ့ဒီဘက်ကနေပြန်ပြီးတော့တက်ကြည့်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ဒါအခုနရောက်ခါစားတော့လှည့်ပဲကြီးနဲ့တွေ့တာပေါ့နော်ဒီအရင်တော့ကဒီเจ้าမှာထိုင်ခဲ့ဆရာတော်ဘုရားကြီးရဲ့ဒါကုလားမသိဘူးအဲ့လိုမျိုးတခုတော့ရှိရဲ့ဗျာအဲ့ဒါလေးတွားပြီးတော့ကျွန်တော်လေ့လာကြည့်ချင်ပါတယ်အဲ့ဒါဘယ်ဘက်ချမ်းပါလဲဒီเจ้าဆောင်ရဲ့နောက်မှာထင်တယ်ဟုတ်လားเจ้าဆောင်နောက်မှာလားကြည့်ကြည့်မယ်လေလားဟုတ်ပါစနော်ဒါခပြီးမော်ဘူးနေနဲ့เนาะကျောင်းဆောင်ဟောင်းလေးပေါ့เนาะတော့အောက်ဖက်ကိုနည်းနည်းဆင်းရသေးဟုတ်လားဟမ်ငါညနေရဒီဘက်မမြောက်လိုက်ဘူးအဲ့လေအတန်လေးကြာလိုက်လို့ဒီဟောအဲမှာအဲ့လိုမျိုးဟိုကြွက်တွေပါရောရှိမှထင်တယ်ဒူလဲမနေရကြာပြီဆိုတော့လေအဲ့ဖက်မှာအဲဒီအောက်ဖက်မှာတရရထားစင်နော်ဟုတ်ပလင်းခွဲလာပါလိုက်တာမျိုးရှိတယ်။အမေညနေတည်းတခါလမ်းကြောင်းနေကြည့်ထားတာပေါ့။အဲနည်းနည်းလေးကြည့်ရင်းနဲ့လေအဲ့လိုစိတ်ဝင်စားလို့ခင်ဗျာလေးကိုဒီရတကယ်ဟိုဒါခြုံနေຫນွယ်တွေနဲ့ဟိုဒီဘက်ကတော့ဖြစ်နေပြီဗျာဆရာတော်ဘုရားရဲ့ကူပေါ့เนาะအဲကျွန်တော်ဥတိုက်ပါတယ်เนาะဆရာတော်ဘုရားရဲ့ကူဒီမှာဒါတရားကျင့်ကြံမွေးလျော်နေတယ်ပေါ့เนาะပြန်လည်တော်မူခဲ့ဆရာတော်ဆရာတော်ကြီးဒါဥဝါတဝပေါ့เนาะတတ်တော်83နှစ်တိခါတော်63ဆိုတော့ဒါအသက်20တဲ့ရအောင်သင်ခန်းစာစီပြီးတော့ဒီသာသနာပေါ်မှာမွေးလျော်ခဲ့ဆရာတော်เนาะအဲ့ဒီတော့ဥတိုက်ပါရှင်ဖေဟာသူအားဆိုချင်တော့ဒီကျွန်တော်တို့ဒီတင်ငန်းဟိုပေါ့နော်ကျောင်းတင်ငန်းအဟောင်းမာတွေကတရင်တုံးခဲ့တာဖြစ်မယ်ဗျာအင်းဒီနေရာကြီးကတော့တကယ်ဟိုဒါခြုံနေနေထူထပ်ပြီးတော့နော်သူတို့အမှတ်ရဟုတ်ကူတွေလုတ်ပေးထားတာပေါ့ဒီဘက်ကြီးကျွန်တော်သွားလို့မရတော့ဘူးအဲ့ဘက်ကြီးကတော့သွားဖို့မလွယ်တော့ဘူးရဲ့ဟိုခြုံပြင်းများရလေအပေါ်ကျောင်းဆောင်လေးယူတော့ဝင်လို့ရမလားတစ်ချက်ကြည့်ကြည့်လိုက်မယ်။ဒီဘက်ထားပြန်တက်မလား။လမ်းနည်းနည်းတိုက်။တကယ်ဟိုဒါတောကြီးတောင်ကြီးပေါ့နော်။အထက်ကိုရောက်နေတယ်လို့မျိုး။ရှူရီမြောင်းနေ။ချိုင်းဝမ်းနေနဲ့တကယ်ဒီနေရာကတော့ကျွန်တော်တို့တက်တာအကျိုးလေးရှိရဲ့ဘဝတုတာလေးရတယ်။ကျူတော်စင်းနေမွေးလျော်ရဲ့နေရာတခုကိုကျွန်တော်တို့လာပြီးတော့လေ့လာတည်တယ်ပေါ့နော်ဟုတ်တယ်ဟာတော့ခတ်ထားရပုံမယ်ဟုတ်တယ်တော့ခတာအဲဝင်လို့တော့မရတော့နောက်တစ်ခါလည်းပိတ်ထားတယ်ဟောဒီမှာဘရင်းမောက်တခုတော့ရှိ
ဖွင့်ကြည့်လိုက်ပါကရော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 တောင်းပါမယ်မိုက်မဲရှင်းဖွင့်လို့ပါဟောဒီမှာစီရီလေးတစုတော့ရှိအဲဟောစီရီရောမှုတ်တာတင်းမင်းငွေကိုရောလीနော်ထဲမှာဟောအင်းရင်းတော့လည်းចောင်းဆောင်လေးပေါ့နော်ちゃっぺれぼ。好、ね、ねりを撥じちゃめ。うん。ကျွန်တော်တို့အပေါ်ပြန်ရောက်ပြီပေါ့နော်ဒီပေါ်မှာဆိုရင်280တက်တက်လောက်ရှိရဲ့အစာဦးတွေအရင်ကကျောင်းဆောင်အဟောင်းတွေကိုကျွန်တော်တို့တွေ့ရမယ်ဒီမှာလဲဇေဒီတစုပေါ့နော်ဒါရှင်ဥမဂုတ်တရှိမယ်အဲ့လားဟုတ်လားအော်ဟုတ်တယ်အဲ့လားဆက်သွားမယ်။ရှားရပါတယ်။အင်းဒီကပဲသွားလိုက်မယ်နော်။ဒီမှာဆိုလဲဒီကျွန်တော်တို့အခုရောက်နေတဲ့ဒါဘုံကြောင်းပေါ့နော်တက်လို့ရတယ်လမ်းတစ်လမ်းကိုကျွန်တော်တွေ့ရတယ ဒီရဲ့နာမည်ကတော့ဒါဘရမားဆိုပါကက်ကျော်စီရီတော့ဗောနော်တော့ဒီစီရီရဲ့ပုံစံနေဆိုလို့ရှင်လဲဒါကျော်ပုံမှန်မြင်နေကြပုံစံမျိုးလေးမဟုတ်ပဲねဗောနော်တက်တက်ခွဲထွက်ပြီးတော့တို့ဒါအဓိဋ္ဌာန်နဲ့တည်ထားတဲ့စီရီလိုမျိုးလေးတွေနော်အဲ့လိုပုံစံမျိုးလေးတော်တော်များများတွေ့ရတယ်နော်ပြီးတော့စီရီတိုင်းမှာဆိုရင်ဒါရှင်ဥပဂုတ်တနော်နောက်မှရန်တပါအမြင်ဘေးမှာရန်နေတဲ့ပုံစံလေးလည်းကျွန်တော်တွေ့ရတယ်ဟုတ်တယ်အခုလက်ရှိတိလရှင်သွားနေနေចောင်းဆောင်မလားအဲဟုတ်တယ်ဟုတ်တယ်နော်တိလရှင်နေတန်တင်းသုံးနေចောင်းဆောင်ပေါ့နော်ဒီဘက်ကသွားလိုက်ပါလားဒီဘက်ကသွားလို့ရဒီចောင်းဆောင်ကတော့ကျွန်တော်တို့တော်တော်လေးတော့အပြည့်စိတ်နေပြီနော်嗯အပေါ်တက်လို့ရမလားတော့မသိဘူးတက်တော့ကြည့်ကြည့်လိုက်မယ်လေတော်တော်လေးတော့တက်စီပြောမှာနော်အပေါ်ပါလဲဒါချိုးတာပဲ့တာတွေနဲ့တိတ်တော့တက်ကြည့်မလားတက်လို့ရမလားဟာလေအေးရတော့နော်ရအောင်မရအောင်မရအောင်ပထမထက်နေကျိုးနေပြီဟာအဲဆိုတော့ဘောကတက်လို့မရတော့ဘောနော်တော်တော်လေးကပျက်စီးနေဒါ80ကျော်ရှိပြီအဲចောင်းဆောင်နော်80နီးပါးလောက်ဘောနော်အင်းအင်းအင်းဒီပါးလောက်ရှိပြီဖြစ်တဲ့အတွက်ဒါကတော့တော်တော်လေးကပျက်စီးယူရင်းသွားပြီဒါရင်းတော့အចောင်းတင်ငယ်ပုံစံမျိုးလေးပဲနော်ဒါတော့ဒါကျွန်တော်ခုခေတ်ပုံစံမျိုးပဲမဟုတ်ပဲနဲ့ဒါခြေတန်ခြေလေးနဲ့တကယ်ကိုအရင်တော့ပုံစံတိုင်းလေးစောက်ထားဘောနော်ဒီမှာတော့ဒါတို့အဝတ်တွေလှမ်းထားလေးတွေ့ရတယ်ဘောနော်เจ้าเนี่ยก็ไม่กลัวเอาทีเนี่ยด่าอีนน้องอ่ะตะลิ้นต้งเนี่ยจองทีเนี่ยโหรก็ไอ้กูมาดิเบ็ดกูเปลี่ยนเปียงไปแล้วมาตัวไอ้มาตะลิ้นต้งนี่แหละสิมาเราอาสุเราตลอดเลยတော့เนี่ยเราดิเบ็ดเนี่ยเราแน่นแล้วโหเบ็ดตัวกูไม่รู้ตั้วจิมล่ะไม่ติดล่ะอาสุขณะนี้เราจะเฉ็ดเปลี่ยนจี้จะออกมั้ยเนาะตัวเบ็ดกูเลยกองนี้ก็ตลอดไกลดิไกลล่ะกองนี้มั้ยล่ะเออชิมมั้ยThank you.
တော့အစုံလင်းရောရောက်ခဲ့လားရောက်တယ်ကျောင်းအပြင်ဘက်အဲ့ဒီကိုစမ်းကြောင်းလေးရှိရဲ့ဘက်ဒီကျွန်တော်သွားလိုက်တဲ့ဟိုက်ဘက်မှာအဲ့မှာဟိုထူးဆန်းတာလေးတခုဆိုလို့ရှိရင်ပြန်လာတဲ့လမ်းဘက်မှာလေအုပ်မူလေးတခုတွေ့ခဲ့အုပ်ကျောင်းဆောင်ကြီးကျောင်းဆောင်ကြီးအနောက်ဘက်နော်ကျောင်းဟိုးဘက်တော့ဘက်နဲ့ကြားတယ်အဲ့နောက်ဘက်ဟိုအုပ်မူရှိရလားကျွန်တော်နေရာကျွန်တော်နေတာတော့အရင်တော့ဒီမှာသတင်းတုံးနေတယ်ကျောင်းနိုင်ဆရာတော့တပားရဲ့အုပ်ကူပုံစံမျိုးပဲပေါ့နော်အထက်ကဒီအရှိုးလေးကိုလည်းဆင်းသွားတာဆရာတော်သက်တော်ကတော့83နှစ်ဝါရောက63နော်ဟုတ်တယ်အဲ့အဲ့မှာဒီသူ့ရဲ့အုပ်ကူတင်ရှားလေးလုပ်ပြီးတော့မှထားတာလားကျောင်းဆောင်လေးရဲ့နောက်ဖက်မှာပေါ့ဟိုရှူဘက်ဆင်းနေဆိုတော့အဲ့ဘက်ဆန်းချောင်းနေပါရှိရပါဘူးဟုတ်အဲ့ရနေအပြန်လာပြန်အောင်အဲ့ဒီကူတော့ထူးကြတွေ့ခဲ့ဟုတ်တယ်အဲ့အုပ်ကူထားတဲ့နေရာမှာရောလေဟိုတရားနေပါချင်းတရားချင်းကြံနေအဲ့လိုမျိုးတွေ့နေပါလေအဲ့လိုမျိုးရှိတာတို့တော့အချိန်မှာတော့အဲ့လိုတော့မတွေ့ဘူးဒါပေမဲ့အဲ့နေရာတော့တကယ်ဘယ်လိုပြောရမလဲတကယ်တိတ်ဆိတ်အေးချမ်းပြီးတော့တရားချင်းကြံမူကောင်းတဲ့နေရာမျိုးပဲအဲ့လိုမျိုးတော့တရားချင်းကြံနေမှာတော့မတွေ့ခဲ့ဘူးမကြုံခဲ့ဘူးအဲ့လိုမကြုံခဲ့ဘူးနော်အဲ့ဆိုရင်မင်းတို့ကအောက်ဖက်သွားပြီးပါပြီဆိုတော့ငါနဲ့ဘူးဘူးနဲ့ဒီအပေါ်ကတောင်းဆောင်အောင်နေပါဦးသွားပြီးနေလေ့လာနိုင်မယ်နော်ဒီတော့အဲ့ဘက်မရောက်သေးဘူးနော်အဲ့ဘက်ပြန်ဒီကဘက်တစ်ချက်စောင့်ကြည့်စောင့်ကြည့်လိုက်တို့က CCTV တွေအကုန်ရှိရဲ့ဆိုနော်နော်အဲ့ဒါအဲ့ဘက်သွားကြည့်လိုက်နော်ไอโก้ไปไปกูไม่ชัดถูกแล้วทูว่าเนี่ยว่าโอ้วินวินเล่บาดิตองอยู่มาแท้โอ้โอเคฮะจีนเนาะตุ๊กโซนนี่เตียจินเนี่ยจ้องแต่งงานซอเลยกูเนี่ยวนน่ะวนอ่ะแล้วอม้าผิดตัวมาเลยใส่กูโอเคใส่ตัวนี้เหมือนแม้แต่มาสกาเปียวมาแตกสกาเปียวม้ายกูสอว่าดิโลผิดตัวไปแล้วนี่ล้ําเปี่ยวตารู้ญัสิเนี่ยจ้ะรู้ผิดแต่ดิดาเนี่ยแหละไม่ยอมจีรู้ไม่อยากจะช่วยอ่ะไอ้อ่ะไม่ยอมจีไปเนี่ยลงไล่เมียกันดุกก็ยกตัวไปเลยอายจုံอ่ะปูเลย